ก็มาดีกว่าแต่ว่ามันมาซ้อมอะไรตะเกียบปู่ไปอ่ะตะเกียบโหกูจ้างนี่เลยกูจ้างแล้วเนี่ยไอ้หมอไอ้สุดที่มาเนาะมันมาซ้อมเวลาล่ะเนี่ยตะเกียบไอ้หมอไอ้สุดนี่แหละมันมาวิ่งส่งตะเกียบตะนักค้าบอกว่าย้ายเลยเนี่ยโหตะเกียบย้ายเลยยัวดาติยะตะเกียบจุยแล้วเนี่ยเอ่อถั่วชินลีบ่มันมาปู่แล้วเตือนสอนเตือนสอนเนี่ยมูดิวินไปอ้าวป่าวอ่ะพี่แม่เนี่ยเล็บนี่ล่ะพี่อ่ะอธิเพ็ดล่ะเย็ดล่ะเนี่ยดิเล็บนี
ပွေလားမသိဘူးလို့ငါလက်ကိုသွက်လိုက်နေလို့ဆက်ကလည်းကျဲနေပေါ်တော့ကိုကလေအဲ့ဒါလူမောင်ပါအဲ့အဲ့ဒါနဲ့သူ့ကိုလူမောင်ရဲ့လေလူမောင်ရဲ့ကိုကင်းသွားမကင်းသလိုဖြစ်သွားတယ်အဲ့ဒါနဲ့ပြီးတော့ကိုပဲကြောင်ကြောင်ခေါ်ရလိုက်ရအောင်တောင်းမှန်ပါလေလို့အဲ့ဒါလေကြောင်ကြောင်လေးလည်းတော်တော်မိုက်ပါတယ်မမဆောင်ကျွန်တော်လည်းရှားအမှုညာလုပ်ငန်းလေးတွေလည်းခေါ်သုံးပေးပါတယ်အဲ့ဒီအတွက်လည်းမမဆောင်ကျွန်တော်ဒီကနေကျေးဇူးတင်ပါတယ်ဘာပွားလဲဆိုတော့အပြင်နဲ့ထဲပဲပွားတယ်ဒါပေမဲ့မမဆောင်ပဲမမဆောင်ဆိုတဲ့ပုံပို့ဘာကြောင့်ဖြစ်လဲဆိုတော့မမဆောင်ပုံစံမျိုးဖြစ်နေမှာမမဆောင်ရဲ့ပုံပို့ကိုကျွန်တော်မြင်ပြရတယ်သူကအများရန်ကြေရဘူးလေအချိန်တိုင်းကိုလှနေအောင်နေတာအဲ့ဒါမမဆောင်ရဲ့ပါပါတော့ပြီးတော့အများရန်ကိုပြီးတော့အရင်မထင်းနဲ့တော့ဇလန်းတွေဇညိုးတွေကိုပေါ့တိအောင်တည်းစဉ်းစားပြီးဇလန်းတွေကိုလည်းရိုက်နိုင်တယ်နော်တကယ်အဲ့ဒါကျွန်တော်မမဆောင်ကိုတရိုက်တာပဲလုပ်လို့ရတယ်လုပ်တာသူလုပ်လို့ရတယ်ဒါလို့ငါတို့တခုတရိုက်တာလည်းပါတယ်ဆိုဇညိုးရေးဆရာလည်းပါတယ်ဒါပေမဲ့ကိုကအားလုံးနားနဲ့နေတယ်ဟုတ်တယ်ဟုတ်တယ်ဘယ်ကချိုးတာလဲကိုကဘာကက်မရိုက်တာလဲဘာညာအကုန်လုံးတော့သိနေတာပေါ့နော်ဒီမှာမမဆောင်ဘင်းသားလေးလက်နဲ့ပေါ့နော်ဘလူနဲ့ကြိုက်လို့ကြိုက်လဲမသိဘူးဘလူနဲ့ကိုဟိုရပါမလဲမသိဘူးဟိုဘလူနဲ့ဖြစ်လို့ဖြစ်မှာမသိပဲနဲ့ကိုကဟိုဟာတရင်ချုပ်ပြီးတော့ခု9ရက်လောက်လို့မှကိုဝင်ကြီးနဲ့တက်လာပေါ့နော်ဩစက်ကားလို့ပြောတာပါအဲ့တော့ဘာပဲဖြစ်ဖြစ်မမဆောင်တော့ဟိုဒီထဲမှာတက်နိုင်ဆုံးလိုက်ဆွဲစက်ကားမှာတက်နိုင်ဆုံးစူးစမ်းထားပါလေလို့ပြောချင်ပါတယ်ဘိုက်ထဲမှာကျွန်တော်ကတော့တက်နေကြီးရွာလူမာပေါ့နော်ရွာလူမာပေါ့ရွာသားလေးပါတောသားလေးပါမမဆောင်မိစိန်ကြိုက်တာပေါ့နော်မိစိန်ကြိုက်တာဆိုတော့သူကရွာရဲ့တောင်လေးတယောက်ပေါ့အဲဦးလေးကကြတော့လေလေသူတို့နဲ့သဘောမတူဘူးဦးလေးနဲ့သူ့ရဲ့အတော်နဲ့ကရံပက်သူ့တော်ကရဲလေးမှကိုဦးလေးကကြတော့အဲ့ဘာလဲဟိုရင်ဦးစင်မပေါ့နော်အဲ့သူတို့နဲ့ကငငယ်တည်းမတည့်တာမတည့်ရဲ့အခါကျတော့ကိုရင်နှစ်ယောက်ကိုလည်းလေဟိုမခင်ခိုင်းဘူးအဲ့လိုမျိုးပုံစံမျိုးလေးပေါ့နော်အဲ့မမဆောင်ဒီကြားမှာမင်းသား၃ယောက်ကလူသား၃ယောက်လာနော်ကြောက်လာတဲ့ချိန်မှာမမဆောင်လည်းအဲ့လိုမျိုးပေါ့နော်ဟိုပါလားလူ၄ယောက်မင်းသား၃ယောက်ရဲ့ကိုရဲကိုဝင်ရှိသွားအဲ့လိုဖြစ်သွားအရှိပိုင်းတော့ဟိုရီရပါပဲဟိုပါပေါ့မမဆောင်တို့ခဲမှာလည်းမမဆောင်တို့ကတန်းနိုင်ဆုံးတော့ရီရအောင်တော့စူးစမ်းရတယ်ကိုကတော့ပြီးရင် drama လေးတော့နည်းနည်းပြန်ချိုးသွားတာပေါ့နော်ဒါပဲဖြစ်ဖြစ်ဘာဖြစ်ဖြစ်လေကိုပဲကတော့အတန်းနိုင်ဆုံးတော့စူးစမ်းရတာပါပဲဟိုကိုခဲလေးကတော့လောက်ွက်လေးတော့ရှိပါတယ်ไอ้ตาเลยกูปิ้วตะโลโลยูตะโลโลฮะตอรมึงต้องแท้งาตูมาโปเปนเอาซอฮาละงาตูมาไปจี้ตะโลเมนโนต้องเอาไปดิเลยจี้ล่ะตาจาลีไปจี้ดาโซไม่ผิดไหนวะเนาะไม่ผิดไหนน่ะโอမဖြစ်နိုင်တာကိုဖြစ်နိုင်အောင်ရိုက်ပြသွားတယ်အဲ့လိုဟာတာဇလန်းမျိုးလေးပေါ့နော်အဲ့တော့မမဆောင်ကလည်းသူ့ရဲ့အပြင်ကာရိုက်တာလေးလည်းအတိုင်းမျိုးပေါ့နော်လှုပ်ပြန်ဟာရှင်းမလာတိုင်းပဲလို့ဟုတ်တယ်လို့မဟုတ်တယ်လို့အတိုင်းလေးပါပြီးတော့သူကလည်းတော်တော်လေးကိုဇလန်းတစ်ခုလုံးကိုတော်တော်လေးပို့ပြီးသွားတယ်ဟိုတကယ်အကောင်းဆုံးတရားဆောင်လို့ပဲကျွန်တော်ပြောချင်ပါတယ်မမဆောင်ဟာအဲ့ဒီမှာအချက်ပြုတ်တွေလည်းရဟင်းချက်တာအရန်တော်တယ်အဲဟင်းချက်တာအရန်တော်တယ်ကိုမကြားဘူးတဲ့ဟင်းတွေကိုချစ်တယ်မကြားဘူးတဲ့ဟင်းတွေကိုအကုန်ချက်တတ်တာဟုတ်အဲအဲ့မှာဆိုလို့ရှိရင်တော့ဟိုရွာမှာဆိုတော့လေကိုကအဲ့လိုမျိုးရွာကတော့ငါဘယ်တော့ကန်ဘယ်တော့ကန်လုံးကြီးပေါက်လာလုံးကြီးပေါက်လာရို့လေမျက်စိတွေကျနေကြလုံးကြီးပေါက်လာမျက်စိကျပြီးတော့ယူသား၃ယောက်တည်းကဘယ်သူကဘလို့လက်တယ်ခေါ်မလဲဆိုတာကိုအဲ့အဲ့မှာမင်းသားချက်တဲ့အားလည်းမမဆောင်တော့လေသူကလုံကြီးပေါက်လာချိုက်တယ်ဆိုတော့မမဆောင်ဖြတ်သွားတဲ့ချိန်မှာအဲ့လိုမျိုးတွေပြောတာချစ်ဖို့ကောင်းတဲ့ဟာလေးတွေပေါ့နော်ရည်စရာဟာလေးတွေအများကြီးပါပါတယ်ဒီကာလမှာလည်းအားလုံးကစိတ်လက်ပန်းပြည့်မဲ့အရာလေးတစ်ခုနေနဲ့အဲ့လိုအဲ့ဒီဟာတာရုပ်ရှင်ကားလေးကဖြစ်မဲ့လို့လည်းကျွန်တော်ထင်ထားတယ်ပေါ့နော်ခံစားချက်ကတော့ဟိုပြောမဲ့အပြင်းမလုံကြီးပေါက်လာဟုတ်လားဟုတ်လားတော့ကိုယ့်အဟုတ်မသိပြန်ကြည့်နေရတယ်အဲ့ဒီမှာဟိုမင်းသားချက်တဲ့အားတော့အဲ့ဒီမိစိတ်ကိုလေမမဆောင်တော့အဲ့ဟိုမင်းကသူကလုံကြီးပေါင်းလာကြိုက်တာဆိုတော့ကိုကိုလုံးလိုက်ကြည့်တာပြီးတော့ရှိရပါတော့အဲ့ဒါဆိုတော့သူ့လည်းထင်ရတာပေါ့နော်မင်းကလုံကြီးပေါင်းလာကြိုက်တယ်လို့ပြောတာမင်းလည်းဖြစ်မယ်ဆိုပြီးတော့အဲ့ရှင်မွေးလာကလိုက်စားတာပေါ့အဲ့ဒါသူတို့တည့်ပြည့်စားတာပေါ့ကျော်တဲ့အောင်တို့ကလည်းရှင်မွေးလာကိုလိုက်စားတာပေါ့မင်းကလည်းတမျိုးပြောရဲပေါ့နော်မီးစိတ်ကို
အဲတမျိုးပြောဆိုတော့တူတယောက်နဲ့တယောက်နဲ့မင်းမဲဆိုတော့အဲ့လိုရန်နေဖြစ်ကြတာလည်းဖြစ်နိုင်တယ်ကိုရှင်မူလာလည်းဖြစ်နိုင်တယ်ဝီနီလည်းဖြစ်နိုင်တယ်ပေါ့ဒါမဲ့အဲဒီမှာဖြစ်နိုင်ဆုံးကတော့ကိုကျော်တော့ပေါ့နော်သူကဟိုလုံးကြီးပေါင်းတာဆက်ကြည့်ပဲကာရိုက်တာဆက်ကြည့်ပဲသူကစာရင်းရမ်းရှုပ်တယ်အဲ့လိုဆိုအဲ့လိုကာရိုက်တာဆိုသူ့ကိုပဲလည်းသူ့ပဲထောက်ထားတယ်ဟုတ်တယ်အပြင်မှာလုံးကြီးပေါင်းတာဟုတ်လားလို့ဟုတ်တယ်လို့ဟုတ်တယ်ခင်ဗျာမြင်ရပြီးတော့ကျွန်တော်အဖြစ်ပြန်ပြီးဟောရင်ဟောတော့တေချာရောမတည်ရဘူးတော်တော်မတည်ရသေးပါဘူးရောမတရားတော့ဗာလဲဆိုတီးလေလက်ကိုအတင်းနေနာရဲ့မမစားတော့သူရီးစားစကားပြောတဲ့အချိန်မှာလက်ကျူကိုတီးလိုက်တာဆိုအားမပြောတော့ဘူးသူရနာသွားနာသွားတော့တော်ပြီးစိတ်ညစ်တယ်ဆိုပြီးတော့ဖောက်သွားတယ်မရဘူးစကားမပြောနိုင်ဘူးသူနဲ့စင်းတစီမှာစကားပြောနေနေတဲ့ဟိုကျွန်တော်လက်ကိုအတင်းနေနာရီးစားစကားပြောတာရိုးရိုးမပြောဘူးလက်ကိုအတင်းနေနေတာတယောက်နာအဲ့ဒါနဲ့ဘယ်လိုပြောမလဲဒီခုမှရီးလို့မရငိုလို့မရဖြစ်နေတယ်ဒါကြတာကက်လဲပြောလဲပြောကျွန်တော်လက်ကိုလက်ကိုအရင်အရင်အမှသာအဟောပြောနိုင်တော့တယ်စိတ်ညစ်ပြောလက်သွားအဲ့အမှတရားအမှတရားအမအင်းကိုကျွန်တော်ယူခွက်လိုက်တယ်လေနော်အမမကဲအင်းဟုတ်တယ်ဟုတ်တယ်အင်းကြီးမသူကပါလာအဓိကကိုကအချားမင်းသားအင်းနဲ့လဲတိုးဆောင်မှုရဲ့အမသူကလက်တွေအရန်လိန်တော့လေစအဟောပြောနိုင်တော့အဲ့လက်ထွက်လာအဲ့ကိုကစိတ်တော့မကောက်တတ်ဘူးဒါပေမဲ့အရန်နာသွားတယ်စကားကိုမပြောနိုင်တော့ဘူးသူအဲစကားပြန်မပြောရင်စိတ်ညစ်သွားတဲ့ပုံစံမျိုးဖြစ်နေတယ်အဲမင်းသားတွေကကိုတော့ကလေဟိုအိုက်တင်နေပဲလောက်ကြရဲအတကယ်မလောက်ကြဘူးသိရလားနန်းနဲ့ဆိုလဲလေနန်းကအိုက်တင်ပဲလောက်တာကိုဆိုလဲလေအဲ့လိုမျိုးလက်တွေလိန်ပြီးတော့မလောက်ဘူးလောက်မခံရဘူးလို့ကိုကြတော့လက်တွေလာလိန်နေရောလေအဲ့ကိုတွေပြီးလဲပြီးရောလေကိုဘလားအောက်ပြီးဒါတော့မစကားမပြောနိုင်တော့ဘူးဆိုရဲတော့ကလေကျွန်တော်လည်းဒါတော့မရိုက်တော့ဘူးသူလည်းချစ်ချမ်းနေရတော့ဆိုတော့အချက်ပါကိုကဟို9မိနစ်ရောကနောက်တစ်နိုင်လဲကြောက်ပြန်ပြီးတော့ဟိုရင်ဖြစ်သွားတယ်။ဟောဓမ္မရဲ့ချစ်ချစ်ခစ်ခစ်မှာပဲ။ဒီမှာချစ်ချစ်ခစ်ခစ်မှာပဲပုံမှန်ချစ်ချစ်ခစ်ခစ်ရှင်ဟာရှူတင်တို့ဆင်းတို့ဘာလို့ရောက်ပြီဆိုလဲကျွန်တော်တို့အချဲအေးမောင်လေးဒီလိုလေးအများတန်းဝဲကန်လုပ်တဲ့အတွက်လဲပို့လုတဲ့နေရာမှာမမဆောင်ကြောက်အကားလေးမမှုပို့ရောက်တာမျိုးဖြစ်ပါတယ်။မောင်မောင်ကတန်းမြန်ပါတော့မောင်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 မြစ်တာမျိုးကတော့အပြည့်ရှိတယ်မမဆောင်ဘယ်သူနဲ့ပဲတွေ့လေဟိုကကိုကကဘာလေးဖေမပေးကောင်းမလဲအဲ့လိုမျိုးစိတ်ကတော့အပြည့်ရှိတယ်ကျွန်တော်ရိုက်ရောရိုက်တာလုံးဝရနေပြီ။ဆေးရှင်နာတဲ့ကြော်ညာလေးဆိုရင်လေဒီမမဆောင်တက်ရောက်သေးပဲ editing ရောအဲ့သူပြောလို့ကြုံလို့ပြောပြရအောင်။ဟုတ်ပါဘူး။ကိုကကိုရှာရှည်ပြီးတော့ကိုဒါရိုက်တာလုံးဝရရလို့တော့မပြောပြဘူး။မမဆောင်ကတော့ control လုပ်တယ်။တူကတွေ့သွားတာကိုတွေ့သွားတော့သူကသူပြောရတော့မမဆောင်ပြောရမဟုတ်ဘူးနော်။အဲ့တကယ်ချီးကျူးရပါဘူး။ဟုတ်ပါဘူး။တကယ်တော့ပါရဲ့တကယ်။နင်းနေဟိုအချိုးတိုင်တော့တယ်ဆိုလို့ရှိရင်အမပြောပြီးတော့ပောက်သွားတာရှိရတယ်။အဲအမကိုပေးသက်တရားအရန်ရေးကြရဲ့ကိုဘယ်လိုရမလဲ။ခါလေးကြရဲ့အမပြောရတဲ့တိုင်တော့တရားရဲ့ဇက်ညိုရေးစရာရေးလိုက်တော့မှလေအဲ့အဲ့လိုပြန်ပြောရတဲ့ခါကျရင်အဲ့လိုစာစီတဲ့ခါကျတော့ရှင်လိုသွားရှိရှိမှာပေါ့နော်အမပြောရတဲ့ဟာကျတော့ဟိုပေးသက်ကြရဲမှာဘန်းစကားဖြစ်သွားရဲ့ရေဘန်းစားသွားရဲ့ပေါ့နော်အဲ့လိုမျိုးလေမကနာပြောသူတို့ပဲလေကျမကဘာလို့စိတ်ကောင်းနေမှမသိကျမကလည်းဘာလို့လာမချောဘူးတော့ဟုတ်ကဲ့ဘယ်နဲ့ໃຈနေမှလည်းမသိဘူးဟိုအဲ့လိုမျိုးပုံစံမျိုးလေးတွေပေါ့နော်အဲ့လိုမျိုးအာကိုရဲ့စကားတွေပေါ့ဒါရလာတွေကအဲ့လိုပေးသက်တွေကြားရဲမှာခက်စားသွားပေါ့နော်ဟုတ်သူလို့မဟုတ်သူလို့တွေပါအဲ့လိုမျိုးဒါမျိုးဆိုလဲဓာညွေးစရာခေါ်တယ်။ဟိုဒရိုက်တာဆိုလဲဒရိုက်တာခေါ်တယ်။ဒါပေမဲ့အမနေတာသူပြောတဲ့ပုံစံမျိုးဖြစ်နေတာပေါ့နော်။ဒရိုက်တာကြီးပဲကိုယ်တိုင်လုပ်ပြီးတော့ရိုက်လို့ရတဲ့နေတာဖြစ်နေတယ်။ဒီဆက်ဆုံးဆိုကျွန်တော်ကစိတ်ရင်ရနာတိုင်းကြော်ညာလေးတစ်ခုကက်ချန်လို့လည်းမရဘူး။အမဆိုမမဆောင်ကျွန်တော်ကမမဆောင်လုပ်ခေါ်တာပေါ့နော်။အကျွန်မောင်လေးကြော်ညာလေးရိုက်ဖို့ရှိတယ်စိတ်ရင်နာ။ရောက်သွားတော့ကျွန်တော်ကဒရိုက်တာကြီးဘာတွေကချားဟိုချားဒရိုက်တာ။အမဒရိုက်တာမမဆောင်ဖြစ်နေတာ။ကက်ချန်နေတယ်။အတော်ပြီလားမသိဘူးပေါ့နော်။နည်းစဉ်းစားတာပေါ့။ဒါပေမဲ့မမကောင်အဲ့တော့ကျွန်တော်နောက်မှနေတော့အကောင်းဆုံးတော့အမခိုင်းတာအမလိုချင်တဲ့ပုံစံတိုင်းကျွန်တော်အကောင်းဆုံးပြုဆောင်ပေးတယ်အကောင်းဆုံးလုပ်ပေးတယ်ဒါမဲ့ဇလန်းလေးထွက်လာတော့လည်းမထင်တာတော့ဇလန်းလေးရတယ်လှတယ်အဲ့တော့မမကောင်အဲ့လိုဇလန်းနေဇညိုးနေလည်းသူ့ဟာသူရေးသူ့ဟာသူဖွဲ့ပြီးတော့ရှားဒရိုက်တာဟိုဆရာတယောက်နဲ့ပေါင်းဆက်ပြီးတော့ဇလန်းနေလည်းသူဖန်တီးနိုင်တယ်အဲ့ဒါလေးကိုလည်းကျွန်တော်ချီးကျူးပါတယ်စကားလက်ဆောင်လေးပြောရရင်တော့ကျွန်တော်ဘိုက်ကို25နှစ်မှာရုပ်တင်မှာရုပ်တင်မယ်လို့လာရအောင်ပေးလို့မမကောင်ဖိတ်ခေါ်ပါတယ်ဖိတ်ခေါ်ပါတယ်